အလုံးမင်္ဂလာပါဒီနေ့ကတော့စက်တင်ဘာလ16ရက်ကြာသပတေးနေ့ဖြစ်တယ်ဥပုသ်စာပြေကောင်းဆရာတော်နှစ်ချောင်းတော်လမ်းဖြစ်တယ်ဆုတောင်းရအောင်ကောင်းကင်ဘုရားရှိတော်မူသောကျွန်တော်တို့ပါဣသင်ကန်းစာကိုလေ့လာတော့အခါကိုရော်ဒီနေ့နဝေမြို့သူမြို့သားများကိုကယ်တင်ခြင်းရရှိစေသလိုယောနအသက်တာဤအားနေခြင်း သူတစ်ပါးကိုမုန်းသေးခြင်းကိုလည်းကိုရောရှင်ပြုပြင်လိုပါ၏ကျွန်တော်တို့ကိုပြုပြင်ပြီးဝိညာဉ်ကယ်တင်သူများအနေနဲ့အသုံးပြုတော်မူပါခရစ်တော်၏နာမတော်အဖြစ်ဆုတောင်းပါ၏ပါအာမင်ယောနရဲ့အသက်တာကိုကြည်လိုက်တဲ့အခါမှာနေဝေမြို့သာသနာခေးမှာသူထင်တာတဲ့ကိုဒုက္ခရောက်နေဆိုတာတွေ့ရဒါပေမဲ့နေဝေမြို့သူမြို့သားတွေကြတော့ကျွန်တော်တို့ထင်တယ်လို့မဟုတ်ပဲနဲ့ ဒီဖျားစီကလာတဲ့တရင်ကိုလွယ်လွယ်ကူကူနဲ့ယုံကြည်ပြီးတော့လက်ခံပြီးတော့နောင်တရပြီးတော့ပြောင်းလဲပြီးတော့ကယ်တင်ခြင်းရရှိတယ်ဆိုတာတွေ့ရဒီနေရာမှာကြောက်တတ်တယ်တွန့်ဆုတ်ဖြစ်တယ်ယောနကိုဖျားကပါဖြစ်လို့ခေါ်တယ်လဲအတုံးပြုတ်လဲဆိုတော့ယောနအသက်တာကိုလည်းပြုပြင်ခြင်းတယ်ဆိုတာတွေ့ရ ဒီတွေ့ကြုံတစ်ခါတလေကျွန်တော်တို့အသက်တာမှာဖျားမှုတော်ဆောင်တဲ့နေရာမှာဒုက္ခရောက်တယ်စုံစမ်းခြင်းခံရတယ်ဆိုတာဖျားကကျွန်တော်တို့ကိုပြုပြင်ပြောင်းလဲခြင်းလို့လည်းဖြစ်နိုင်တယ်ဆိုတာတွေ့ရတယ်ဒီသင်္ခန်းစာမှာနှစ်ကြောင်းသွားလန်းဆိုသလိုယောနသက်တာကိုဖျားကပြုပြင်တယ်ယောနရဲ့စိတ်ဓာတ်ကိုပြုပြင်တယ်ဒီလိုပဲအင်မတန်မှရက်စက်ကြမ်းကြုတ်ဆိုးသွမ်းတဲ့နေနဝေမြို့သူမြို့သားများ
င်းတစ်ပဲရှိတယ်အငယ်20ကနေ23ကြီးလိုက်တဲ့ခါမှာကျွန်တော်တို့ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံတဲ့ခါမှာကျေးဇူးတော်ကြောင့်ဖခင်ရဲ့မေတ္တာတော်ကြောင့်ကယ်တင်ခြင်းရတယ်နော်ဒါပေမဲ့ဒါဟာ one save always save တခါကယ်တင်ခြင်းရတာနဲ့နော်လှုပ်ချင်တာလှုပ်မယ်စားချင်တာစားမယ်သွားချင်တာသွားမယ်ဆိုတဲ့သဘောမဟုတ်ဘဲနဲ့ဖခင်တခင်ကိုချစ်ချင်းမေတ္တာနဲ့ကိုစောင့်ရှောက်လို့ကျွန်တော်တို့အနေနဲ့အမြဲစောင့်ရှောက်ရမယ်ဆိုတာတွေးရကိုတိုင်ကယ်တင်ခြင်းရယုံမကဘဲနဲ့ကျွန်တော်တို့ရဲ့ကယ်တင်ရရှိတဲ့ကယ်တင်ခြင်းကိုကျွန်တော်တို့အနေနဲ့ထပ်ပြီးတော့ဝေငှဖို့ထပ်ပြီးတော့တည့်တေခံပြီးတော့အခြားလူတွေကယ်တင်ခြင်းရရှိဖို့ကျွန်တော်တို့အနေနဲ့ဒီတာဝန်ရှိတယ်ဆိုတာတွေးရယေရှုတော်ကြောင့်ကယ်တင်ခြင်းရရှိတယ်အဲ့ဒါကိုကျွန်တော်အမြဲထိန်းသိမ်းထားရမယ်ဆိုတာပေါ်ပြထားတယ်နမနဲ့အနေနဲ့ကျွန်တော်တို့အနေနဲ့ကယ်တင်ခြင်းရရှိပြီးဖခင်သားသမီးဖြစ်တယ်။နေ့တိုင်းတန်ရှင်သောဝိညာဉ်တော်ဖြစ်စုတောင်းဖို့ရှင်ယူဒအနေနဲ့ကျွန်တော်တို့ကိုအားပေးထားတာတွေ့ရတယ်။ပြီးတော့နံပါတ်3အနေနဲ့ဖခင်တခင်ကိုချစ်ခြင်းမေတ္တာမှာကျွန်တော်သစ္စာဆောင်ရမယ်။တကယ်တော့ကျွန်တော်တို့ကယ်တင်ခြင်းဆုံးရှုံးတယ်ဆိုတာဖခင်ဘက်ကကျွန်တော်တို့ကိုတော့ရုပ်သိမ်းတာမဟုတ်ဘဲနဲ့လေမယားမှာတယောက်ဖောက်ပြန်တဲ့ခါမှာလေမယားကိုဲသလိုကျွန်တော်တို့လူသားဖက်ကလည်းဖောက်ပြန်တာဖြစ်တယ်ဒီအတွက်ကြောင့်အဲ့ဒါဖရားရဲ့မေတ္တာတော်ကိုကျွန်တော်အမြဲထိန်းသိမ်းရမယ်နံပါတ်၄အနေနဲ့เนาะဘာတွေ့ရလဲဆိုတော့ထာဝရတည့်ရဖို့ရန်ခရစ်တော်ရဲ့ကရုဏာတော်ကိုအမြဲနှစ်တိုင်းမျှော်လင့်ရမယ်ကိုယ့်ရဲ့ကောင်းမှုเนาะကိုယ့်ရဲ့ကြိုးစားမှုကြောင့်မဟုတ်ဘဲနဲ့ခရစ်တော်ရဲ့ကရုဏာတော်ကြောင့်ကျွန်တော်ကောင်းကင်ရောက်မယ်ကျွန်မကောင်းကင်ရောက်မယ်ဆိုတာကိုအမြဲမျှော်လင့်ရမယ်နံပါတ်5မှာပိုင်းခြားတည်တတ်သောဉာဏ်ရှိပါဒီအတွက်ကြောင့်အကောင်းအဆိုးကိုကျွန်တော်စုတောင်းခြားဖြစ်အမြဲပိုင်းခြားနိုင်ဖို့ရန်ကျွန်တော်အသက်တာမှာအရေးကြီးတယ်ဆိုတာတွေ့ရတယ်ပြီးတော့လောကမှာတနာဆက်ကောင်းတဲ့လူတွေရှိတယ်အဲ့ဒါကိုတနာပါပြီးတော့နောက်ဆုံးအနေနဲ့လောကမှာနေနဝေမြို့သားတို့ဆိုးတယ်ရက်ဆက်တယ်ယွန်းရှာပွဲကောင်းတယ်ဒါပေမဲ့ဒီလူတွေလည်းကယ်တင်ခြင်းလိုအပ်တဲ့အတွက်ကြောင့်သူတို့ကယ်တင်ခြင်းရနိုင်သွားပါဟောပါတက်တက်ခံပါဆိုတာကျွန်တော်နည်းနည်းတွေ့ရပါတယ်ကျွန်တော်ယောနာကိုဖျားခေါ်တဲ့အချိန်မှာယောနာဆိုတာအစိရတိုင်းပြည်ကိုသူ့ရဲ့ဟိုစိတ်ထဲမှာစင်းတောင်မစင်းစားဘူးနေနဝေမြို့သူမြို့သားတွေဆိုရင်ပူဝေးသူအင်မတန်မှနော်မုန်းတိတယ်ဘာဖြစ်အောင်လဲအေးသေးလာတွေကိုတိုက်တယ်ဖျက်ဆီးတယ်ရှမာရိမြို့ကိုတင်ပိုက်တယ်ရှမာရိမြို့ကိုဖျက်ဆီးတယ်လူအများကြီးကိုတတ်တယ်ဒါပေမဲ့เนาะကျွန်တော်ကြည့်လိုက်တဲ့ခါမှာ तू မုန်းတယ် तू ဒီ
ကောင်းကင်မှာရောက်ရင်တောင်မှနော်သူ့အိမ်နေချင်းဟာအစည်းရဲလူမျိုးနင်းနဝေမျိုးသားဆိုရင် तू ကနော်လိုချင်တာမဟုတ်ကောင်းကင်မှာအစည်းရဲတွေရောက်မယ်နင်းနဝေမျိုးသားတွေရောက်မယ်ဆိုငါငရဲသွားမယ်ဆိုတဲ့လူအစားဖြစ်တယ်နော်ယောနအနေနဲ့ဒါပေမဲ့ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာနင်းနဝေမျိုးသားတွေကိုဖျားချစ်တယ်ယောနကိုလည်းဖျားချစ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့တွေ့ရတယ်ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ယောနလိုပဲကျွန်တော်တို့မုံတဲ့ကောင်းကင်မှာရောက်မယ်ဆိုရင်တောင်မှအတူတူမနေချင်တဲ့လူတွေရှိနိုင်တယ်လူမျိုးတွေရှိနိုင်တယ်ဒါပေမဲ့ဖယားကယောနကိုနေနဝေမျိုးစေလွတ်တယ်လို့တင်တော့ကိုလည်းအဲ့လိုတင်တော့မုံတဲ့လူမျိုးတွေကိုကယ်တင်ခြင်းရဖို့ဖယားကချစ်တဲ့အတွက်ကြောင့်တင်ကိုစေလွတ်ခြင်းပါတယ်ဒီအတွက်ကြောင့်ယောနကိုဖယားနေနဝေမျိုးစေလွတ်တာနော်အနလန်တော်နော်နှစ်အကျိုးရှိတယ်ယောနသက်သာလက်စိတ်ထားပြောင်းလဲသလိုနင်းနဝေမြုပ်သူမြုပ်သားများကဲ့တင်ခြင်းရသလိုကျွန်တော်တို့လည်းလူတိုင်းချစ်ပြီးတော့ကျွန်တော်ရန်သူကိုပဲတက်တည်ခံပြီးတော့ကဲ့တင်ခြင်းရအောင်ကိုညီနိုင်ဖို့တင်တို့ကိုဖပါဘုရားကောင်းချီးချပေးပါစေအာမင်